အားလုံးပဲမင်္ဂလာပါဆရာတို့အပိုင်းစဲ online class ရဲ့ tutorial 8နေ့ဖြစ်ပါတယ်ဒီနေ့ဟာဝါဆိုလပြည့်နေ့ဓမ္မစကြာအခါတော်နေ့လည်းဖြစ်ပါတယ်နော်ဆရာရဲ့ဗီဒီယိုတွေကိုလေ့လာကြည့်ရှုတဲ့နော်သင်တန်းသူသင်တန်းသားတွေလည်းဒီဝါဆိုလပြည့်နေ့ကနေစပြီးတော့ဝါရင်းကာလအခါသမယမှာကိုယ်ကြမ်းမှချင်းစိတ်ချမ်းသာခြင်းတွေနဲ့ပြည့်စုံကြပါစေနော်ကုသိုလ်တရားများကိုလည်းတိုးပွားပြီးတော့လှုပ်ဆောင်နိုင်ကြပါစေလို့ဆရာဆုတောင်းပေးပါတယ်ဒီနေ့ကတော့ဆရာလည်းဥပုသ်ဆောင်တာဖြစ်တဲ့အတွက်ဗီဒီယိုကတော့ဒီနေ့တော့အရင်နေ့တွေကလို့ရှေ့မလုပ်တော့ပါဘူးဗီဒီယိုအသေးလေးပဲတင်ပြလိုက်ပါမယ်ဟုတ်ပါပြီဒီနေ့သင်မဲ့ဗီဒီယိုမှာဘာတွေပါမလဲဆိုတော့ရှေ့ရခင် module 1မှာတော့ဆရာတို့ AutoFill ဆိုတာလေ့လာခဲ့ကြပါတယ်နော် AutoFill ဖြစ်ပါတယ်AutoFill ပေါ့နော်အဲ့ဒီမှာ AutoFill အကြောင်းကိုဆရာအနေနဲ့စုံစုံလင်းလင်းလေးပြောပြပေးခဲ့ပါတယ်နော်အဲ့ဒီမှာမတင်ခဲ့တာဆိုလို့ flash page တစ်ခုပဲရှိပါတယ်နော်ဒီနေ့မှာဘာတွေပြောမလဲဆိုတဲ့အခါကျတော့ဒီတကယ်တော့ဒီ tutorial 8မှာပေါ့နော် AutoFill သင်ရမယ် CustomFill သင်ရမယ်နောက်ပြီးတော့ကြန့်ရှိနေတဲ့ flash page ဆိုတာသင်ရမယ်နော် flash page ဆိုတာသင်ရမယ်ဒါပေမဲ့ဒီနေ့မှာဗီဒီယိုခြေမှာဆိုတဲ့အတွက်ဒီဗီဒီယိုနှစ်ခုဒီအကြောင်းအရာနှစ်ခုကိုပဲဗီဒီယိုထဲမှာပြောသွားမယ်ပေါ့နော်ဟုတ်ပြီ AutoFill နဲ့ CustomFill ကိုပဲ flash fill ကိုတော့လက်ဖြံမှာသင်ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီ Excel လေးကိုဖွင့်လိုက်မယ်ဆရာတို့ Excel ထဲမှာ data တွေကိုရိုက်တဲ့အခါမှာ1လို့ရိုက်လိုက်တယ်ဒီ1ကိုဆွဲချလိုက်မယ်ဆိုရင် sorry ဒီ1ကိုဆွဲချလိုက်မယ်ဆိုရင်1နေကြီးပဲပေါ်မှာဖြစ်ပါတယ်အဲ့တော့ဆရာတို့က number စင်ကိုလိုချင်လို့ရှိရင်နှစ်ခုရိုက်တယ်ပေါ့1 2လို့ရိုက်တယ်1 2လို့ရိုက်ပြီးတဲ့အခါမှာဆရာတို့ကဒီလိုလေး drag ဆွဲပေးရတယ်ပေါ့နော်အကယ်၍ကိုကဇုံသွားရှင်တယ်ဆိုရင်လည်း2 4ပေါ့နော်ပြီးတော့ဒီ white cross pointer လေးကိုရွှေ့မယ်အမဲအောင်ပေါင်းလေးပေါ်သွားပြီဆိုရင်ဖိပြီးတော့အောက်ကို drag and drop ဆွဲရမှာပေါ့နော်ဟုတ်ပါပြီသူက number စင်တွေရမယ်လတွေရမယ်နေ့တွေရမယ်နော်ခုနှစ်တွေရမယ်နောက်ပြီးတော့စင်တွေနော်အပတ်စင်တွေရမယ်ဒါမျိုးတွေရမယ် Excel ရဲ့ memory မှတ်ဉာဏ်ထဲမှာသူကဒါတွေပဲရှိတာ okay 1SD 2ND 3RD 4TH ဒါကတော့အကျင့်ရေးတွေပေါ့နော်ဒီလိုတွေပဲရှိတယ်အဲ့ဒီခါမှာအဲ့ဒီခါတုန်းကသင်ခဲ့တာပေါ့နော်ဒီမှာဆိုရင်ဒီဘေးနားမှာ flash AutoFill option ဆိုပြီးတော့အဲ့မှာပြောခဲ့တယ်ပေါ့ဒီမှာဆိုရင် copy cell တို့ fill series တို့ fill formatting only တို့ fill without formatting တို့နော် flash fill ကတော့မသင်ခဲ့ဘူးပေါ့နော်ဒါတွေသင်ခဲ့တယ်ပေါ့ဟုတ်ပါပြီအဲ့လိုဆိုတော့ကျွန်တော်တို့က data တွေကိုဆွဲချတယ်ဒီလို data တွေကိုဆွဲချတဲ့အခါမှာ data ကိုဆွဲချအောင်ဆိုရင်ဒီလိုအမဲရောင်အပေါင်းလေးပေါ်မှာဆွဲချလို့ရတယ်အမဲရောင်အပေါင်းလေးမပေါ်ဘူးဆိုရင်ဆွဲချလို့ဘလို့မှမရအောင်အဲ့ဆိုတော့တစ်ခါတည်းမှာအမဲရောင်အပေါင်းလေးကပျောက်နေတယ်ကွန်ပျူတာ error ကြောင့်တော့၎င်းဒီကွန်ပျူတာကိုကင်တဲ့တခြားသောသူကကိုနော်တသက်မဲ့စမ်းရှင်လို့တော့၎င်းလှုပ်ထားတဲ့အခါမျိုးမှာအဲ့ဒီအမဲရောင်အပေါင်းလေးဟာပျောက်နေတတ်ပါတယ်အဲ့ဒီခါမျိုးမှာဘယ်လိုလုပ်ရလဲဆိုတဲ့အခါကျတော့ဆရာတို့ကနေပြီးတော့ file ကိုသွားရတယ် file မှာ option ဆိုတာရှိပါတယ်အဲ့ဒီ option ကိုနှိပ်လိုက်ပါ option ထဲကိုရောက်ရင်ဘာကိုရွေးမလဲဆိုတော့ advanced ကိုရွေးရမယ် advanced ကိုရွေးပြီးတဲ့အခါမှာဒီမှာကြည့်မယ်ပေါ့နော် enable fill handle and cell drag and drop cell တွေကို drag and drop လုပ်ဖို့နဲ့ fill series ဆွဲချဖို့အတွက် enable ဆိုတာကို on ထားရပါမယ်အကယ်၍ off လုပ်ထားမယ် okay လို့ပြောင်းလိုက်မယ်ကဲဒီမှာရွှေ့ကြည့်ပါအမဲရောင်အပေါင်းလုံးဝမပေါ်တော့ပါဘူး okay ဒါကတော့ဖြည့်ရှင်းနည်းပေါ့နော် option ကိုပြန်သွားမယ် advanced ကိုရွေးမယ် enable ကို on ထားရမယ် okay နှိပ်မယ်ဒါဆိုလို့ရှိရင်တော့ပြန်ပေါ်မှာဖြစ်ပါတယ်ဒါကတော့ AutoFill မှာ AutoFill လုပ်ဖို့အတွက်နော်အမဲရောင်နော်အပေါင်းလေးပျောက်နေတဲ့အခါမှာဖြည့်ရှင်းတဲ့နည်းကိုပြောပြတာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင် AutoFill အကြောင်းအရာပြီးသွားတဲ့အခါမှာCustomFill ကိုသွားကြတာပေါ့ဥပမာအဖြစ်
ကျွန်တော်တို့က HIGH height sorry MEDIUN median လို့ရိုက်တယ်ပြီးတော့ SMAAA small လို့ရိုက်တယ်ဒါမျိုးတွေရိုက်တယ်နော်အဲ့လိုဆိုတဲ့အခါမှာကျွန်တော်ဒီမှာဖြတ်လိုက်မယ်ပေါ့နော်ဒီကောင်တွေကိုဆွဲချမယ်ဆိုလို့ရှိရင်ဒီကိုရေးထားတာပဲပေါ်တယ် height median small လို့ပေါ်ရှင်တာမပေါ်ဘူးဘာဖြစ်လို့မပေါ်လဲကွန်ပျူတာရဲ့မှတ်ဉာဏ်ထဲမှာသူမှမရှိတာ okay HIGH height MEDIUN median SMA small okay နောက်တစ်ခုကျွန်တော်တို့ကိုကတော့ကျောင်းဆရာဆိုတော့ okay ကျွန်တော်တို့ဒီကျောင်းနေမှာဆိုလို့ရှိရင်အမှတ်ပေးလို့ရှိရင် KG12 education မှာဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဘာတွေပေးလဲဆိုတော့ A+ တို့เนาะ A တို့เนาะ A တို့ B တို့เนาะ sorry B တို့ C တို့ D တို့ E တို့ဟို F တိတောင်ရှိတယ် okay ဒါမျိုးတွေပေးတယ်เนาะမြန်မာလိုဆိုရင်မြန်မာကျောင်းတွေမှာဆိုရင်တော့တော်ကောင်းညံ့ပေါ့ပြီးရင် ABC ဒါတော့ပဲရှိမှာပေါ့နော်ဒါကတော့ international ကျောင်းတွေ private ကျောင်းတွေမှာတော့ဒီလိုပေးတာပေါ့ဒါဆိုရင်ဒီ data တွေကိုလိုချင်တဲ့အခါမှာကျွန်တော်တို့ကဆွဲချမယ်ဆိုရင်ဆွဲချလို့မရအောင် okay အဲ့လိုခါများ CustomFill ကိုသုံးရပါတယ်ဟုတ်ပြီ CustomFill ကိုသုံးဖို့အတွက် file ကိုသွားပါ option ကိုရွေးပါ advanced ကိုပဲပြန်သွားကြပါမယ် advanced ကိုရောက်ပြီ advanced ကိုရောက်တဲ့အခါမှာဘာကိုရွေးရမလဲဆိုဒီအောက်ကိုဆင်းလာလိုက် okay ဒီအောက်ကိုဆင်းလာလိုက်ပါအောက်ကိုဆင်းလာလိုက်เนาะဆင်းလာလိုက်ပြီး general ဆိုတဲ့เนาะ subtab ပေါ့เนาะ general ဆိုတဲ့เนาะ subtitle ရဲ့အောက်မှာဒီမှာ create a list for use in sort and phase sequence เนาะ sort တွေ phase တွေ sequence လုပ်ဖို့ sequence တွေနေရာမှာလုပ်ဖို့အတွက် list တစ်ခုကိုယ်ပိုင်ဖန်တီးပါတယ် edit custom list ကိုရွေးလိုက်ဒီထဲမှာရှိတာဘာတွေရှိလဲကွန်ပျူတာကနေ့တွေလတွေရက်တွေနံပါတ်တွေဒါတွေပဲသိတယ်အဲ့လိုဆိုတော့ဒီ height တွေ median တွေ small တွေကိုလိုချင်တယ်အကိုနှိပ်ပါ okay sorry ဒီမှာကလစ်ရှာမယ် import list from cell ကနေပြီးတော့ကောက်ယူပါဟုတ်ပြီဒီမှာကလစ်ရှာမယ်ပြီးတော့သူ့ကိုနှိပ်မယ် height median small ကို select မှတ်လိုက်ပါပြီးရင်သူ့ကိုနှိပ်လိုက်ပါဟုတ်ပြီနော်ပြီး import လို့နှိပ်လိုက်ပါနော် import ကိုနှိပ်လိုက်ပါ import ကိုနှိပ်လိုက်ရင်ဒီဘက်မှာဝင်သွားပြီ list ထဲမှာလည်းရောက်သွားပြီအဲ့လိုဆိုလို့ရှိရင်ရပါပြီ okay နှိပ်လိုက်ပါ okay ထပ်နှိပ်လိုက်မယ်ကဲဒါဆိုရင်လောက်ကြည့်ကြတာပေါ့ရမရစမ်းကြည့်ကြတာ height okay ဒါဆိုရင်ဒီမှာကြည့်ပါနော် height small medium height small medium တတ်မှတ်လို့ရပါတယ် okay ဒီဘက်ကဟာကိုနောက်တစ်ခေါက်လုပ်ပြမယ် file ကိုသွားမယ် option ကိုရွေးမယ် advanced ကိုသွားကြမယ်ပြီးရင်အောက်ကိုလာလိုက်ဟုတ်ပါပြီအောက်ကိုလာပြီးတဲ့အခါမှာ edit custom list ကိုရွေးမယ် import from list import list from cell ဆိုတာကိုဒီမှာကလစ်ချမယ်ပြီးရင်သူ့ကိုထောက်မယ်ကိုသွင်းချင်တဲ့ဟာကို select မှတ်မယ် okay ပြီးရင်ဒါလေးကိုနှိပ်လိုက်ပြီးရင် import okay ဒီမှာဝင်သွားပြီဒီနှစ်ခုစလုံးမှာဝင်သွားပြီရပြီ okay နှိပ်လိုက် okay ထပ်ထွက်မယ် okay ကဲဒီမှာဆိုလို့ရှိရင် A+ ပေါ့ okay A+ ဆွဲချလိုက်ပါနော်ဒီမှာဆိုရင် ABCD ဒီမှာအစဉ်လိုက်ဆွဲချသွားတယ်သူ့ရဲ့ရမှတ်တွေကဲကိုက A to Z စသဖြင့်နံပါတ်တွေကိုကြိုက်တဲ့ရုံးလုပ်ငန်းဆိုင်ရာကုမ္ပဏီလုပ်ငန်းဆိုင်ရာတွေမှာအဲ့လိုမျိုးပဲကိုက CD ဆွဲတဲ့အခါမှာကိုလိုချင်တဲ့ data တွေကိုလုပ်ချင်တယ်ဆိုရင်အခုလို custom page နဲ့လုပ်လို့ရပါတယ် flash page အကြောင်းကိုတော့မနက်ဖြန်မှာသင်ကြားပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးအထူးပဲ